Okay ဒီမှာ15 Pro Max လေးရပါပြီ15 Pro Max လေးပါ Okay ဖောက်ပါမယ်ဒီမှာအားချိုက်တဲ့နေရာလေးကိုဒီ natural titanium ရဖို့อ่ะเนาะတော်တော်မလို့တော်တော်ခက်ခဲကိုရှာဖွေထားရတာပေါ့เนาะ Okay 1 2 3ပိုက်တယ်နော်ဒီမှာကျွန်တော်နှလုံးစီစဉ်ထားတာပေါ့နော်ဒီမှာဒီမှာဒီရဲ့ထူးခြားချက်လေးကဒါတိုက်စီဖြစ်သွားတယ်တိုက်စီဒီမှာတိုက်စီဖြစ်သွားတယ်အဲတိုက်စီကဘာဖြစ်သွားလဲဆိုဒီကျိုးလေးကတော်တော်ကိုအကျန်းခံသွားတယ်နော်ဒီကျိုးလေးတော့သဘောကျတယ်ကျွန်တော်အရင်ပြင်းနေကြကျိုးပြင်းဖို့ပဲねဒီကျိုးလေးကတော်တော်ကိုဒီမှာအကျန်းခံသွားတယ်အဲ့လိုမျိုးအဲ့ဒါတော့အကြဆုံးပဲဘာလို့ကျွန်တော်တို့ကအာသွင်းကျိုးကိုတော်တော်စမ်းတန်းကိုင်းတဲ့လူမျိုးဆိုတော့Okay အဲ့တော့ဒီမှာပါဒါကတော့အခုအားလုံးလိုချင်နေတဲ့ natural titanium 15 Pro Max ဖြစ်ပါတယ်အားလုံးပဲတတပါ